ရှမ်းပြည်မြောက်ပိုင်းနန်းစံမြို့နယ်အတွင်းမှာတောင်အောင်မြို့သားလွတ်မြောက်ရေးတပ်မတော် TNL နဲ့စစ်ကောင်စီတပ်အကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတာ6ရက်အထိရှိလာနေပြီဖြစ်ပါတယ်။နန်းစံမြို့နယ်အနောက်မြောက်ဘက်10မိုင်လောက်အကွာမှာရှိတဲ့ကုန်းသွားရွာအနားမှာဒီဇင်ဘာလ9ရက်နေ့ကစပြီးစစ်တပ်နဲ့ TNL တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွေအတွင်းမှာစစ်တပ်ကပေါင်900ဖြားအပြင်ဘုံတွေအသုံးပြုပြီးလေကြောင်းကနေအကြိမ်30ကျော်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ TNL ဘက်ကဆိုပါတယ်။အဲ့ဒီမှာ commentary ရတော့အတိအကျတော့မှန်ပြီလား commentary တော့တော်တယ်ဒီနေ့ကအဲ့ဒီ900တော့ဒီပေါင်900တော့ရှိတဲ့အပုံနဲ့လိုက်တော့ကျေရှိတယ်နှလုံးသားဒီပုံစံပေါ်တယ်ညာနာမတော့ဖြစ်တယ်အဲ့လုံးကတော့တကယ်ဖြစ်ပါမှုမရှိတဲ့ဒီ moment နဲ့တက်မှာပေါ့ဒီဘုံကြီးကဘုံကြီးမှာကျတယ်300တော့ပုံပေါ်တယ်နောက်သား300လေးနေရာတော့ရှိတယ်မှန်ပုံပေါ်တယ်ဟာတော့ဒီချင်းနဲ့ကန်တူတယ်ဆိုတော့နဂိုရှိပြီးသားမြေပြင်တပ်တွေအပြင်စစ်ကောင်စီတပ်ကလေကြောင်းကနေနှစ်ရက်ဆက်တိုက်အင်အားဖြည့်တင်းခဲ့သလိုအနေကတကောင်ကျော်အထိတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တယ်လို့ TNN ဘက်ကပြောပါတယ်။စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေအပြင်နန်းစံမန်တုံနဲ့မိုးမွေမြို့ကနေ120မမ105မမအစတဲ့လက်နက်ကြီးတွေနဲ့တိုက်ပွဲဖြစ်ရာနေရာကိုပစ်ခတ်မှုတွေလည်းရှိနေပါတယ်။ဒေသတွင်းသတင်းတွေအရတိုက်ပွဲအတွင်းမှာစစ်ကောင်စီရဟန်းတစ်စင်းထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပေမဲ့အဲ့ဒီသတင်းကိုအတိမပြုနိုင်သေးဘူးလို့ဒုတိယဗိုလ်မှူးကြီးတိုက်အကျော်ကပြောပါတယ်။အဲ့ဒါတော့ကျွန်တော်တို့ဟိုမှာမကြည့်ရဘူးမချအပ်ဒီကအောက်ချရတဲ့နေရှိတဲ့လည်းနေဒီကအခုခံတဲ့နေခါတာရှိတယ်လို့အားဒါမကြည့်ကြည့်ရမှာဒီဒါပြင်တိုက်ပွဲအတွင်းမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိပေမဲ့လည်းအသေးစိတ်ကိုမသိရသေးဘူးလို့သူကဆက်ပြောပါတယ်စစ်ကောက်စီတက်ကဖြစ်တဲ့လက်နေကြီးကြီးတွေဟာကုန်းသာရွာအတွင်းကိုကြောက်ရောက်ခဲ့ပြီးနေအချို့မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေလည်းထွက်ပြေးခဲ့ရပါတယ်ကုန်းသာဟူမန်မန်လုံးပိန့်လုံနဲ့နားလဲရွာကဒေသခံ1000ကျော်ဟာနန်းစံမြို့ပေါ်ကဖုံးတော်ကြီးကျောင်းမှာတင်းရှောင်နေရတယ်လို့နန်းစံမြို့နယ်လုံဆိုင်ရာတက်ကြလူငယ်ပရိုက်တာအဖွဲ့ကတာဝန်ရှိသူတို့ကဆိုပါတယ်လက်ရှိမှာနန်းစံမြို့နယ်တခြားမြို့နယ်တွေကအလူရှင်တွေကြောင့်စစ်ရှောင်တွေရဲ့နေထိုင်စားသောက်ရေးဟာအဆင်ပြေနေသေးတယ်လို့သူကဆက်ပြောပါတယ်လက်ရှိအခြေအနေအရစစ်ကောင်စီလေရင်တစ်စင်းဟာတိုက်ပွဲဖြစ်ပွားရနေရနေတွိုင်းမှာကင်းထောက်ပြတ်သက်နေပြီးတိုက်ပွဲကခဏရပ်နေတယ်လို့ TNN တွေကဆိုပါတယ်ဒါပေမဲ့လည်းမိုးမိတ်မန်တုံနဲ့နတ်ဆန်ဘက်မှာစီးရဲပြင်းစင်မှုတွေရှိနေပြီးနတ်ဆန်မြို့မှာဆင့်ရရတွေဆက်ပြီးဖြည့်တင်းထားတာကိုတွေ့ရတယ်လို့ TNN တွေဘက်ကပြောပါတယ်။လက်ရှိဖြစ်ပွားနေတဲ့နတ်ဆန်တိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကဆက်သွယ်မေးမြန်းလို့မရသေးသလိုတစုံတရာသတင်းထုတ်ပြန်တာမျိုးလည်းမရှိသေးပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းမှာအာနာသိမ့်ပြီးနှစ်နှစ်နီးပါးကြာတဲ့အထိစစ်ကောင်စီတပ်ကကချင်လက်နက်ကိုင်အဖွဲ့ KIA ကိုကလက်နက်ကိုင်အဖွဲ့ MNDA တို့နဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပေမဲ့လည်း TNN နဲ့တိုက်ပွဲဖြစ်တာဟာ၁၀ချိန်ဝန်းကျင်သာရှိတယ်လို့သိရပါတယ်ခင်ဗျာ။